မြန်မာနိုင်ငံရဲ့စစ်တပ်မှမရှိတဲ့အမေရိကန်နိုင်ငံကတန်ကြပ်ကာဖြတ်တိုက်လေရင်အမေရိကန်လေတပ်ရဲ့တန်ကြပ်ကာဖြတ်အေယာမငှက်ကြီးလို့တင်စားကြတဲ့ A-10 War ထောက်တိုက်လေရင်ပဲဖြစ်ပါတယ်။ဒီလေဟာတာမန်တိုက်လေရင်တွေနဲ့မတူပဲမြေပြင်ကတင်ကားတွေကိုအပိုင်းပိုင်းအဆအဆဖြစ်သွားအောင်ချိန်မုံမှုအတွက်တီးသန့်တိဆောက်ထားတာပါ။သူ့ရဲ့အန်ဒီရရှိဆုံးလက်နက်ကတော့ဒုံးကြီးတွေမဟုတ်ပဲနှာခေါင်းပိုင်းမှာတက်ဆင်ထားတဲ့30 mm ဆက်အမြောက်ကြီးပဲဖြစ်ပါတယ်။ဒီဆက်အမြောက်ဟာ1မိနစ်ကိုကြီးစံပေါင်း3900ကျော်အထိပြစ်ခတ်နိုင်ပြီးဘလောက်ပဲခိုင်မာတဲ့တင်ကားတန်ကြပ်ကာတွေကိုမဆိုစက္ကန့်ပိုင်းအတွင်းမှာတင်အရေးပြောသွားစေနိုင်ပါတယ်။တကယ်တော့ဒီလေရင်ကိုအင်ဂျင်နီယာတွေကလေရင်ပေါ်မှာဆက်အမြောက်တက်ဆင်ဖို့စဉ်းစားခဲ့ကြတာမဟုတ်ပါဘူး။ဆက်အမြောက်ကြီးရဲ့တုံခါမှုနဲ့ဒဏ်ကိုခံနိုင်ရရှိအောင်ဆက်အမြောက်ကြီးကိုအလဲမှာထားပြီးမှလေရင်တစ်စင်းလုံးကိုဝိုင်းပတ်တိဆောက်ခဲ့ကြတာပါ။ပင်လယ်ကွေ့စစ်ပွဲအတွင်းမှာတင်ဒီလေရင်ဟာအီရတ်တင်ကာ900ကျော်နဲ့တန်ကြပ်ကာရင်2000ကျော်ကိုဖျက်ဆီးပစ်နိုင်ခဲ့ပါတယ်။လေရင်ရဲ့ဟိန်းဟောက်တန်ကိုမြေပြင်ကစစ်သားတွေကြားလိုက်ရပြီးဆိုတာနဲ့တင်မင်းတမန်ချေမုံရေးတွေရောက်လာပြီးဆိုတာကိုသိသာစေခဲ့တာပဲဖြစ်ပါတယ်ရှင်။